Okay, TBH Labs နဲ့ကြိုဆိုပါရစေဒီနေ့မှာ Honor fan တွေအတွက်နောက်ထပ်ဖုန်းတစ်လုံးကို showcase လုပ်ပေးမယ်အဲ့ဒါကတော့ဈေးအရန်မများတဲ့ budget ဖုန်းတစ်လုံးဘယ်လိုလူတွေအတွက်ဖြစ်မလဲဘယ်အချက်တွေကောင်းမလဲတစ်ချက်လောက်ကြည့်လိုက်အောင်design ပိုင်းကဒီဖုန်းရဲ့အသာချက်တွေကအကြီးဆုံးပိုင်းပဲသူက budget ဖုန်းတစ်လုံးလို့မထင်ရလောက်အောင်တတနာနာရှိတယ်သူရဲ့ဘေးပေါင်တွေက plastic လို့ပြောထားပေမဲ့တော်တော်ကြီးကိုကောင်းတဲ့ plastic ဖြစ်လိမ့်မယ်ကျွန်တော်တို့ဆက်ကန်ကြည့်ခြင်းမှာဘေးပေါင်တွေကို aluminum လို့တောင်ထင်တာနောက်ဘက်ကကျတော့ plastic bag ကိုမှသူက glass sensor လောက်ထားတာပေါ့နော်ဖုန်းတစ်လုံးလုံးကတရရှိတယ်အစွန်းတွေခြုံထွက်နေတာပါညာရှနေတာမရှိဘူးကျွန်တော်တို့ review နေရထားတဲ့ကောင်က midnight black versionသူရဲ့နောက်ဘက်က plastic bag ကတော့လက်ရတော်တော်လေးထင်တယ်ဆိုတော့ cover တက်ပြီးတော့မကင်ဘူးဆိုရင်တော့ခဏတုပ်ရမယ့်အနေထားမှာရှိတယ်နောက်ထပ်အယောင်တစ်ခုပေါ့နော် titanium silver ဆိုတဲ့ကောင်အဲ့ဒီကောင်ကတော့လက်ရမထင်ဘူးလို့ပြောတယ်ကင်မရာ3ခုကို4000ပုံစံကင်မရာ bump cut ပါလေးထဲမှာထည့်ထားတယ်ရွှေရောင်လေးနဲ့ကုတ်ပေးထားတယ်အနက်ပေါ်မှာသူကရွှေရောင်ဆိုတော့တော်တော်လေးထင်ထင်ရှားမြင်ရတယ် overall aesthetics မှာသူက premium ဆန်တဲ့ပုံစံမျိုးဖြစ်သွားတယ်ဖုန်းရဲ့ညာဘက်ချမ်းမှာ power button ရဲ့ volume rocker ရရှိမယ် fingerprint scanner ကဒီ power button ဒီ side button နဲ့မှာပဲတစ်ခါလေးထည့်ထားတယ်ပေါ့နော်ခလုတ်တွေကတော့အရင် clicky မဖြစ်ဘူးနည်းနည်းလေးပြော့တယ်လို့ခံစားရတယ်အောက်ဖက်ချမ်းမှာကျတော့ 3.5mm jack ရဲ့ down firing speaker တစ်လုံးရင်တွေ့ရမယ်ဘေးပေါင်တွေကအပြားပုံမှာသူက4000ဆန်ဆန် boxy ဖြစ် design လေးနဲ့လာတယ်ပေါ့နော် budget ဖုန်းတွေရဲ့ထုံးစံတိုင်းပဲသူကရှေ့ဘက်မှာ notch ရဲ့အောက်ဖက်မှာ chin cut ထူထူလေးရတွေ့ရမယ်အထူးက 8.7mm ဆိုတော့မထူလို့မပါလို့ပဲပေါ့နော်လက်ထဲမှာကန်ရတာတော့မဆိုးပါဘူးအဆင်ပြေပါတယ်ဘယ်လိုပဲဖြစ် overall build quality ရဲ့ design ရဲ့ဒီဖုန်းကအားမရစရာရှိကိုမရှိဘူးဒီဈေးနဲ့ဆိုရင်ပြောတာ okay display ကကြတော့ 60Hz 720p ကိုသုံးထားတာ TFT panel တော့ TFT panel ဖြစ်တဲ့အတွက် viewing angle ကတော့မကောင်းဘူးနည်းနည်းလေးပြောင်းလိုက်တာနဲ့ဒီ color shift ဖြစ်တာလေးရှိမယ်ပေါ့နော်အရှိတ်တရကြည့်မယ်ဆိုလို့ရှိရင်တော့ color တွေကစိုးသွင်းတဲ့လောက်ဆိုတယ်တခြား contrast တွေ brightness တွေအဆင်ပြေတဲ့အနေထားတင့်တဲ့အနေထားပါပဲ 6.5 inches display မှာ 720p+ ဖြစ်တဲ့အတွက်နည်းနည်းကတ်ကြည့်လိုက်မယ်ဆိုရင်တော့ crisp မဖြစ်တာမျိုးရှိမယ်ဒါပေမဲ့ခင်ဗျားက high resolution display တွေကိုသုံးနေကြသူမဟုတ်ဘူးဆိုရင်တော့ပုံမှန် YouTube ကြည့်တာ game ဆော့တာအရင်တိတာမှမဟုတ်ဘူးလို့ထင်တယ်တချို့ budget ဖုန်းတွေရဲ့ quality ညံ့တဲ့ panel တွေလိုမျိုးဒီ ghosting ဖြစ်တာမျိုးတွေအဲ့ဒါမျိုးတွေလည်းမရှိဘူးဆိုတော့တင်းလျောက်ပတ်တဲ့ဒီဈေးမှာပုံမှန် display လို့ပြောရမယ် audio ဘိုင်းမှာက तू က down firing single speaker ပဲအတန်တော့တော်တော်ကျဲတယ် quality ကတော့ကျွန်တော်တို့ဒီဈေးမှာမြင်မှုနေကြအတိုင်းနေပါပဲperformance အတွက်က तू က SoC ကို MTK Helio G25 ဆိုတဲ့ကောင်သုံးထားတယ်။ तू က 12nm SoC Snapdragon 450 လောက်နဲ့ performance သွားတူတယ်။ဆိုတော့ပုံမှန် daily text တွေမှာအရင်ကြီး snappy မဖြစ်ဘူးဆိုရင်တော့မှကောင်းမွန်တော့သုံးလို့ရတယ်။ game ဆော့ဖို့တော့အဆင်ပြေတဲ့ SoC မဟုတ်ဘူး။မဖြစ်မနေဆော့ကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အခုပြထားတဲ့အတိုင်းပဲ Mobile Legends မှာဒါလောက် PUBG မှာဒီလို setting နေနဲ့ဆော့လို့ရတယ်back camera ကဒီဖုန်းမှာစုစုပေါင်း3လုံးပါတယ် main camera ကိုတိတ်ပြီးတော့ weight မလျှော့ထားဘူးသူက50 megapixel သုံးထားတယ်ဆိုတော့သူရဲ့ quality က budget ဖုန်းတစ်လုံးအနေနဲ့ဆိုလို့ရှိရင်ကောင်းတဲ့အထဲမှာပါတယ်အထူးသဖြင့်အလင်းအောင်လုံးရတဲ့နေရာမျိုးတွေမှာရရင်ဒီလိုပုံစံမျိုးတွေထွက်တယ်ကျန်တဲ့နှလုံးသားကြတော့သူက2 megapixel depth ရဲ့2 megapixel macro ရဲ့ဆိုတော့ ultra wide ကိုပေါ့နော်ဒီ quality မကောင်းမဲ့အတူတူထည့်ကိုမထည့်ထားဘူးဆိုတဲ့အနေအထားမှာရှိတယ် selfie camera ကြတော့5 megapixel ရတယ်ဒီလိုပုံစံမျိုးလေးတွေရတယ်စာတင်တာ zoom ကိုပြောတာအဲ့လောက်တော့ကတော့အဆင်ပြေသုံးလို့ရပါတယ် battery မှာဒီကောင် 9000 mAh battery သုံးထားတယ်တရက်ကြော်2ရက်နီးပါးလောက်ထိရမယ်အားပြန်သွင်းမယ်ဆိုလို့ရှိရင်တန်းဝက် charger ကိုဘူးထဲမှာတခါတည်းထည့်ပေးထားတယ် overall အနေနဲ့ပြောရရင်ဒီဖုန်းကအရင်ထူးထူးခြားကောင်းနေတာမျိုးတော့မရှိဘူးအပြည့်ပြောစရာလည်းကြီးမားမားကြီးရလို့မရှိဘူးကျွန်တော်ကကြတော့ဒီကောင်ကို build quality ရဲ့ design ရဲ့50 megapixel main camera ရဲ့အဓိက selling point လို့မြင်တယ်လက်ရှိအချိန်မှာbuild quality တက်ရဲနဲ့ camera မဆိုးဘူးဆိုတဲ့ budget တစ်လုံးကိုရှာနေတယ်ကိုကလည်း Honor fan ဆိုလို့ရှိရင်ကတော့ဒီ Honor Axis လေးကခင်ဗျားတို့ဖြစ်ပါလိမ့်မယ် okay နောက်နေ့မှတွေ့တာပေါ့